ဒီနေ့မှာတော့ကျွန်တော်တို့ကွန်ပျူတာကနေ live ဘယ်လိုလွှင့်မလဲပေါ့နော်ပြီးတော့မှဒီအဲ့ live video ကနေလည်း screen sharing ဘယ်လိုလုပ်မလဲဆိုတော့အကြောင်းအရာလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် live feed ဖို့အတွက်ကိုနှစ်မျိုးရှိရပေါ့နော်ဒီမှာကတော့ဒါကို live feed မဲ့အကြောင်းကိုဒီ event လေးတင်ပြီးတော့ဒါကြိုပြီးတော့ announce လုပ်တဲ့အပိုင်းပေါ့ဒီမှာတော့ကျွန်တော် live feed မဲ့အပိုင်းကိုပဲအဓိက focus ထားပြီးတော့ပြမှာဖြစ်ပါတယ်အဲ့တော့ live ကိုကျွန်တော် software နဲ့လုပ်တာမဟုတ်ဘဲနဲ့ကိုယ့်ရဲ့ computer ကနေတဆင့်ပဲပေါ့နော် computer မှာပေးထားတဲ့ဒီသူ့ရဲ့ tools တွေနဲ့သုံးပြီးတော့မှကျွန်တော် live feed နဲ့ပုံစံကိုပြပေးမှာပေါ့နော်အဲ့တော့ live feed တော့မယ်ဆိုရင်ကျွန်တော်တို့ဒီမှာအဓိကဒီ facebook.com/live. / ပေါ့နော် facebook.com/live/producer ဆိုတဲ့ link တွေဝင်ရမယ်เนาะဒီ link ကိုမှတ်ထားပါဒီ link ကိုဝင်ရပါမယ်ဝင်ပြီးရင်ဒီမှာဒီလိုမျိုးလေးကြာလာမယ်ပေါ့နော်ကြာလာတဲ့အခါကျကျွန်တော်က live တွင်းတော့မယ်ဆိုရင် create live video ဆိုတဲ့ဟာလေးနှိပ်လိုက်ပါပေါ့နော်ဒီမှာ create live video လေးကြာလာပြီဆိုရင်ကိုမှဒီမှာတော့နှစ်မျိုးရှိပါတယ် live လွှင့်တဲ့နေရာမှာလေကိုယ့်ရဲ့ computer မှာရှိတဲ့ဒီပေါ့နော်ကိုယ့်ရဲ့ desktop မှာရှိတဲ့ဒီ webcam နဲ့လွှင့်မယ်ဆိုရင်တော့ဒါလေးနှိပ်လိုက်လို့ရတယ်နောက်တစ်ခါတော့ဒီ streaming software တခုခုနဲ့ချိတ်ပြီးတော့လုပ်တာပေါ့နော်ဒီမှာတော့ကျွန်တော်တို့ဒီ webcam နဲ့လုပ်တဲ့ဟာကိုပဲပြမယ်ပေါ့နော် webcam နဲ့လုပ်မှာဖြစ်တယ်ဟောဒီမှာဆိုရင်ကျွန်တော်ရဲ့ဒီမှာ video လေးကိုတွေ့ရတယ်ပေါ့နော်ဒီ video လေးတွေ့ရပါတယ်အဲ့တော့ဒါကတော့တခါတည်းလွှင့်လိုက်ရပြီပေါ့နော်ဒီမှာ video ချိန်ထားပြီဆိုရင်ဒီ webcam ကောင်းရင်ကောင်းတယ်လို့ကိုယ်ဒီ HD quality ဘိုင်းရတာမရတာအဲ့ပေါ်မူတည်မယ်ပေါ့နော်နောက်တစ်ခါဒီမှာ virtual camera ဆိုတာလေးရှိတယ်ဒါတော့ OBS ဒီကိုမှချိန်ထားတဲ့ဒီ software နဲ့ချိန်တာပေါ့အဲ့နှစ်ခုနဲ့လုပ်လို့ရတယ်ဒီထဲမှာဆိုဒါကတော့ဒီမှာရှိရဲ့ webcam အဲ့တော့ဒါကိုနဲ့ချိန်လိုက်တဲ့ဟာပေါ့နော်ဒီမှာတစ်ခါလေးချိန်လိုက်တဲ့ဟာပေါ့ကိုယ့်ရဲ့ webcam နဲ့ချိန်တာပြီးရင်ကျွန်တော်တို့ကကိုယ့်ရဲ့ screen ကို sharing လုပ်မယ်ပေါ့ဥပမာကိုကစာတင်တာမျိုးပါမျိုးဆိုရင်ကိုက screen sharing လုပ်လို့ရပါတယ်အဲ့ခါကျတော့ဒီမှာ screen sharing ပေါ်လာတယ်ပေါ့နော် window ရွေးလို့ရတယ် window မှာရှိတဲ့ကို tab တွေဖွင့်ထားတဲ့ဟာတွေ powerpoint တွေပါတယ်စသဖြင့်ရှိရင်အကုန်လုံးဖွင့်ပြီးတော့ဒီမှာ sharing လုပ်လို့ရတယ်အဲ့တော့ screen တစ်ခုလုံး sharing လုပ်ချင်တယ်ဆိုရင် enter screen ဆိုတာနှိပ်လိုက်ရင်ပြီးတော့ share နှိပ်လိုက်ပေါ့နော်နဲ့ကျွန်တော်တို့တခါတည်း screen ဒီပြင်မှာပေါ်လာပြီပေါ့နော်ကိုယ့်ရဲ့ခုနကိုယ့်ရဲ့ဒီ video ကိုယ့်ရဲ့မျက်နှာပုံကိုရိုက်နေတဲ့ video ပျောက်သွားပြီးတော့မှဒီ screen sharing ပေါ်လာတာတွေ့ပါလိမ့်မယ်နော်ဒီမှာတွေ့ရပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့စပြီးတော့ sharing လုပ်လိုက်အောင်ပဲပေါ့နော် screen ပေါ်မှာ like စပြီးတော့သွားရုံပါပဲနော် okay ပြီးတော့ပြီဆိုရင်ကျွန်တော်တို့ဒီဟာက ready ဖြစ်ပြီဆိုရင်ကျွန်တော် go live သုံးမယ်ပေါ့နော်ဆိုတော့ live လွှင့်ရင်းနဲ့မှာကျွန်တော်တို့ဒီမှာတခါတည်း screen sharing လုပ်ပြီးတော့ရှင်းပြလို့ရပါတယ်အဲ့တော့ဒီ laptop ကနေလွှင့်မယ်ဆိုရင်တော့လွယ်ပေါ့နော်အရင်ဒါကတော့ဒီ streaming software မှာကြာတော့ကျွန်တော်တို့ကဒီ professionally ကြာပေါ့နော် camera ရယ်နဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့မှလုပ်ရတဲ့အပိုင်းတွေပေါ့တကယ်ကို event အခမ်းအနားတွေတကယ် live sale အကြီးတွေလုပ်တဲ့အခါမျိုးမှာဆိုရင်ပို့ပြီးတော့ camera angle shoot out တွေကောင်းဖို့လိုတယ်ပေါ့နော်အဲ့ခါကျရင်ကျွန်တော် software နဲ့လုပ်တာပို့ပြီးအဆင်ပြေတယ်ဒီလိုမျိုး webcam နဲ့ကြာတော့ကျွန်တော်တို့ကဟိုရိုက်ရတာတို့ camera light တွေပိုင်းတွေပါကြာမကောင်းဘူးပေါ့နော်အဲ့ခါကျတော့ကျွန်တော်တို့က camera ရင်းနဲ့ဒီကြ professionally ကြရိုက်မှရုပ်ထွက်လှရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအတွက်ဆိုရင်တော့ဒီ streaming software ရင်းနဲ့ချိတ်ဆက်ပြီးတော့လုပ်ရမှာဖြစ်တယ်ကဲအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ desktop ကနေပြီးတော့ live လို့လွှင့်မလဲဆိုတဲ့အကြောင်းအရာလေးရပြီးတော့ screen share ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးကိုမျှဝေပေးရတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ